Star Channel ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ယခုတစ်ခေါက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာလေးကတော့အမေရိကန်ရဲ့250ကြိမ်မြောက်နှစ်ပတ်လည်အခမ်းအနားအတွက်အိမ်ဖြူတော်မှာ UFC လက်ဝှေ့ကွင်းဆောက်လုပ်နေတဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်။လာမယ့်လမှာကျင်းပမယ့်အမေရိကန်ရဲ့250ကြိမ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်ပွဲအတွက်အိမ်ဖြူတော်ရဲ့တောင်ဘက်မြက်ခင်းပြင်မှာ UFC လက်ဝှေ့ချိုးဝိုင်းကိုစတင်ဆောက်လုပ်နေပါတယ်။အလုပ်သမားတွေဟာမုတ်အိုးတွေနဲ့စင်မြင့်တွေကိုတက်ဆင်နေကြပြီးအွန်လိုင်းကပုံစံတွေအရဆိုရင်တန်စကာတွေပတ်ထားတဲ့အထက်ကပုံစံကြိုးဝိုင်းနဲ့ယာယီထိုင်ကုန်ထောင်ပေါင်းများစွာပါဝင်မှာပဲဖြစ်ပါတယ်။သမ္မတဒေါ်နယ်ထရန့်ကတော့ဒီစီမံကိန်းဟာ UFC သမိုင်းတစ်လျှောက်အကြီးမားဆုံးပွဲဖြစ်လာမှာဖြစ်ပြီးအိမ်ဖြူတော်တကားဝရှိမှာတဲ့လက်ဝှေ့ကွင်းကြီးရှိနေမှာလို့ပြောခဲ့ပါတယ်။ UFC Freedom 250လို့အမည်ပေးထားတဲ့ဒီပွဲကိုဇွန်လ14ရက်နေ့မှာကျင်းပမှာဖြစ်ပြီး UFC ဘက်ကဒီပွဲအတွက်ဒေါ်လာတန်း60ခန့်အကုန်အကျခံမှာပဲဖြစ်ပါတယ်။ဒီပွဲကိုအကြီးအကျယ်ကြော်ညာနေပေမဲ့ချန်ပီယံခပတ်လူပွဲအနေနဲ့တော့နှစ်ပွဲပဲပါဝင်မှာပါ။ဘရာဇီးက Alex Pereira နဲ့ပြင်သစ်က Cyrus Gane တို့ကHeavyweight ယာယီချန်ပီယံဆုအတွက်ရှင်ပြိုင်ကြမှာဖြစ်ပြီးဂျော်ဂျီယာက Ilia Topuria နဲ့လက်ရှိယာယီချန်ပီယံJustin Gaethje တို့က Lightweight တန်းအတွက်ရှင်ပြိုင်ကြမှာဖြစ်ပါတယ်။ UFC ဥက္ကဋ္ဌ Dana White ကအင်ဖြူတော်တောင်ပတ်ချမ်းမြက်ခင်းပြင်မှာလူပေါင်း4300လောက်ကြည့်ရှုနိုင်မှာဖြစ်ပြီးအများစုကတော့စစ်ဘက်ဆိုင်ရာပုံကိုယ်တွေဖြစ်တယ်လို့အခုလအစောပိုင်းမှာပြောခဲ့ပါတယ်။အနီနာက Alice Benton မှာတော့အများပြည်သူတွေအခမဲ့ကြည့်ရှုနိုင်ဖို့လက်မှတ်ပေါင်း8500ကိုထုတ်ပေးသွားမှာဖြစ်ပါတယ်။လူတွေဒီလက်မှတ်ကိုရချင်ကြတာမျိုးကျွန်တော်တခါမှမမြင်ဘူးလို့လက်မှတ်တွေပေါ့လူစိတ်ဝင်စားမှုကို Trump ကပြောခဲ့ပါတယ်။ VIP ဧည့်သည်တွေအတွက် High Roller လို့ခေါ်တဲ့အထူးအစီအစဉ်တွေရှိပါတယ်။ UFC ဘက်ကဈေးနှုန်းကိုအတိမပြုပေမဲ့နာမည်ကြီး MMA သတင်းထောက်Ariel Helwani ရဲ့အဆိုအရတော့ဒီအစီအစဉ်အတွက်ဧည့်သည်တွေဟာဒေါ်လာ1.5 သန်းအထိပေးရမယ်လို့သိရပါတယ်။ဒီပွဲကနေအမြတ်အစွန်းရယူမှာမဟုတ်ပဲရေရှည်အတွက်ရင်းနှီးမြှုပ်နှံမှုအဖြစ်သာလှုပ်ဆောင်တာလို့ UFC ရဲ့မိခင်ကုမ္ပဏီ TKO Group Holding ရဲ့ဥက္ကဋ္ဌMark Shapiro ကပြောပါတယ်။အိမ်ဖြူတော်မှာအရင်ကလည်းအားကစားပွဲတွေကျင်းပခဲ့ပူပေမဲ့အခု UFC ပွဲကတော့အိမ်ဖြူတော်ဝင်းအတွင်းမှာပထမဆုံးချိန်ကျင်းပတဲ့ကျေးစားအားကစားပွဲဖြစ်လာမှာပါ။ဒါဟာ Trump အစိုးရကအိမ်ဖြူတော်ကိုပြန်လည်မွမ်းမံနေတဲ့လုပ်ငန်းစဉ်တွေကတစ်ခုလည်းဖြစ်ပါတယ်။ Trump ဟာအိမ်ဖြူတော်ကိုပြန်ရောက်လာပြီးကတည်းကသမ္မတရုံးခန်းမှာရွှေရောင်အစင်တန်းစာတွေထည့်တာနှင်းစီဥယျာဉ်မှာအပန်းဖြေနားနေစရာတွေနေရာလောက်တာလင်းကုန်းအိတ်ခန့်ကရေချိုးခန်းကိုပြန်ပြင်တာနဲ့အရှိတ်ချမ်းကိုဖြတ်ပြီးကခုံပွဲခမ်းမအသစ်ဆောက်လုပ်တာတွေလှုပ်ဆောင်ခဲ့တာပါ။